အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TDL Thailand Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ခါတင်ပေးမှာက FAUCETPAY Wallet ရဲ့ Gmail ထည့်ပေးရုံနဲ့ Free Mine တူးလို့ရတဲ့ Tron Site လေးတစ်ခုကိုတင်ဆက်ပေးသွားပါမယ်ကျွန်တော်ရဲ့အစီအစုလေးမစခင်မှာငွေပို့ပုံပို့နည်းကတော့တည်ပြီးသားသူတွေလည်းရှိသလိုမတည်သေးတဲ့သူတွေလည်းရှိမှာပါဒါကြောင့်မတည်သေးတဲ့သူတွေအတွက်မျှဝေပေးလိုက်ပါမယ်FAUCETPAY Wallet C Wallet က free ကစားလို့ရတဲ့ဒေါ်လာတွေကို Binance ကိုလည်းပို့လို့ရတယ်လို့ OK8 BITGET Exchange Wallet က P2P နဲ့မြန်မာကျပ်ငွေပြန်ထုတ်လို့ရတယ်နော်အမျိုးတို့ Wallet တစ်ခုနဲ့တစ်ခုငွေလွှဲပုံလွှဲနည်းတွေကိုနောက်ဗီဒီယိုတွေမှာထပ်တင်ပေးသွားပါမယ်ကျွန်တော်တို့ရဲ့အစီအစဉ်လေးပြန်စလိုက်ကြရအောင်အရင်ဆုံးတငယ်ချင်းတို့ရဲ့ခလုံးထဲဝင်သွားလိုက်ပါ IOTRX.CLOUD လို့ရိုက်ရှာလိုက်ပါFAUCETPAY Wallet အကောင့်ဖွင့်ထားတဲ့ Gmail ကိုထည့်ပေးပါပြီးရင် Start Mining ကိုဆက်နှိပ်ပေးပါအကောင့်ဖွင့်လာရင်ဓာတ်ပေါက်ကိုနှိပ်ပေးပါနည်းနည်းဆွဲတင်လိုက်ရင်မိုင်းတူးထားတဲ့နေရာကိုတွေ့မှာပါကျွန်တော်တူးထားတာ2ရက်လောက်တော့ရှိပါပြီပြီးရင် withdraw ကိုတွားပြီးငွေထုတ်ကြည့်ရအောင်0.0486 ထုတ်ကြည့်မယ်နော်ပြီးရင် confirm request ကိုနှိပ်ပေးလိုက်ပါပို့တော့ပို့ထားလိုက်ပါပြီရောက်လားမရောက်လား FAUCETPAY Wallet ထဲဝင်ကြည့်ရအောင်တငယ်ချင်းတို့ free ကြေးလဲပေးစရာမလိုဘူးနော်အခုထုတ်ခုရောက်ပဲဒါဆိုဒီလောက်ပါပဲတငယ်ချင်းတို့အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်နောက်ဗီဒီယိုမှာထပ်တွေ့ကြရအောင်